စမင်းသားတယောက်ကိုလေးဖြူရဲ့အမဲလိုက်ကတချင်းနဲ့ကပြသွားတာကြည်ဘူးကြပြီလားကြည်ရသေးရင်အဆုံးထိကြည့်လိုက်ပါဦးတော့ဒီနေ့ဒါစိတ်အမောလေးတွေအပန်းပြေသွားပါစေလိမ့်မယ်နေရီစီလေးရလားနေရီစီလေးခွန်နောက်တောင်းလွဲတဲ့နေရီစီဆိုတာကတော့ပါလီကဲအဲ့ဆိုလို့လိုက်စမ်းပါရနေရီနော်ရတယ်နေရီတချင်းကိုတခုတော့ရှိတယ်နော်ပရိသတ်လည်းမကြားဘူးတဲ့တချင်းမင်းတို့ဆိုင်သမားတွေလည်းမကြားဘူးတဲ့တချင်းငါဆိုပြမယ်ပရိသတ်လည်းမကြားဘူးတဲ့တချင်းကျွန်တော်လည်းမကြားဘူးတဲ့တချင်းအကုန်မကြားဘူးတဲ့တချင်းငါဆိုပြမယ်သိကြလားမင်းလိုက်တာတီးနိုင်တယ်လားပဲမင်းစေးစမ်းပါမင်းသားလို့စမ်းပါနေရီနော်နေရီမြို့ပြလုံးဟာတချင်းပါလေမြို့ပြလုံးပြောလေပဲအမှန်တကယ်တမ်းတော့တော်နဲ့ကြီးတစ်ခုလိုပါပဲကွယ်နည်းနည်းကြားဘူးနေတယ်လို့ငါကိုယ်တိုင်မသိကြနဲ့ဖဲလိုများလဲဟဲမုတ်ဆိုးဖြစ်လိုက်တောင်းဖြစ်လိုက်ကွယ်ပရိသတ်ခမရတို့ကျုပ်တို့မျိုးစေလူသားတွေနေထိုင်နေတာဖောက်တာကြီးကိုမြို့ပြကြီးလို့ထင်နေပြီတကယ်တမ်းကျတာကကိလေသာအမောင်နဲ့ဖုံးလွှမ်းနေတဲ့တောအုပ်ကြီးတောနဲ့ကြီးပါထားကြောင့်ကြီးကျွန်တော်ကမြို့ပြလုံးပြောလေပဲအမှန်တကယ်တမ်းတော့တောနဲ့ကြီးတစ်ခုလိုပါပဲကွယ်ငါကိုယ်တိုင်မသိကြတဲ့ဘယ်လိုများလဲမုတ်ဆိုးဖြစ်လိုက်တောင်းဖြစ်လိုက်ဘယ်နာတော့မဲတဲ့တလုံးနဲ့ချသွားတာမင်းသားမောနေမှာဆိုလို့ရှိမှာမင်းသားဦးလေးနဲ့ကျွန်တော်နဲ့မင်းသားဦးလေးနဲ့ကျွန်တော်နဲ့တယောက်တလုံးချလို့ရတယ်နော်မင်းသားအားပေးတဲ့ပရိသတ်ကများတယ်ဟုတ်တယ်နော်မင်းသားစိုးတော့မစိုးကျွန်တော်သဘောကျတယ်နေရီစီးလေးစုံနိုင်တယ်ဒါပေမဲ့မင်းသားကျွန်တော်တခုတော့မေးချင်တာမမေးမမေးဒီတချင်းကျွန်တော်ကြားဘူးနေတယ်လို့ပဲရင်းနီးနီးဖင်ကောင်းမစတားနဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာထက်ခါလာနော်လို့နော်လက်စုကြည့်လက်ကြည့်ဆိုင်အောင်အဲ့ဒါလူတကမင်းသားရဲ့မလီတိတယ်ငါတိတယ်မလီလာမမလာလို့ရောက်ကောင်းလေးအရေးတော့ဗန္နာရင်းအဲ့နေတယ်နော်အဲ့ငါဗန္နာရင်းကဲမင်းသားကဲကျွန်တော်မေးတာလေးဖြေပြအောင်မင်းသားရဲ့ဒီတချင်းနှဲကြီးကလည်းကြားဘူးလို့ကြားဘူးမဟုတ်တာရှောင်းမပြောနဲ့ဟိုကျွန်တော်လည်းကြားဘူးနေတယ်အဲ့ဒါမင်းသားကျွန်တော်ကိုရှင်းပြအောင်ဒီတချင်းဘယ်သူဆိုတာလဲဒီရှင်းဆိုတာမင်းမသိဘူးမသိဘူးအလင်းကကျွန်းသွားဂီတဆန်ဆိုဘဘဦးလေးဖြူရဲ့အမဲလိုက်အခါတဲ့မင်းငါလို့ဖဲမင်းသားဆိုတော့ငါလို့ကဲအဲ့ဒါကြောင့်ကြားဘူးရတယ်လုံနေတယ်စိုးတော့မစိုးမင်းသားဒီတချင်းကိုနေစီးထဲမှာထည့်ဆိုတော့တာကျွန်တော်သဘောကျတယ်မင်းသားနောက်ဆုံးတစ်ခုလေးပဲကျန်တော့တာဝလက်စီးလေးကိုကျွန်တော်ပြိတ္တကိုအစိုးလေးရောအကလေးရောမင်းသားဖြောပြပြီးဝလက်စီးလေးအကလေးရောပါအကလေးရောရတယ်ဟဲ့မြို့ပြန်လဲပဲအမှန်တကယ်တမ်းတော့တော့နိုင်ကြီးတစ်ခုလိုပါပဲဟေးအမေဟေးမင်းသားလေ့ကျင့်တက်နေတာငါကိုယ်တိုင်မသိကြတဲ့ဘယ်လိုများလဲမုတ်ဆိုးပြလိုက်ပါတော့ပြလိုက်ဟေးလာပြီဟောအကလေးဟေးမင်းသားတမျိုးလေးကြောင်းမယ်ဟောလာပြီဟေးဟော